လူတွေကပျော်ရွှင်တာကိုချမ်းသာအစစ်လို့ထင်နေတာပျော်ရွှင်ခြင်းကချမ်းသာအစစ်မဟုတ်ဘူးတကယ်တမ်းကငြိမ်းအေးခြင်းကမှချမ်းသာအစစ်ပေါ့နော်ဘောဆိုဝိရိဒတုခပျော်ရွှင်ခြင်းဆိုတာကရအောင်မျိုးမျိုးစ조사ရတဲ့အကြောင်းတရားတွေနဲ့ဖန်တီးရတယ်ဟုတ်လားပြီးရင်လည်းပဲသူကအနစ်ဆာမျိုးဖြစ်တဲ့အတွက်ကြောင့်ကုန်တဲ့ခန့်တဲ့ပြက်တဲ့တဲ့သဘောရှိတယ်နော်ရအောင်ရှာကိုအောင်ဖြိုးဟောပြီးရင်ပြန်ရှာကုန်ပြန်ပြီးပြန်ရှာပြန်ပြီးနော်ရှာလိုက်ရလိုက်ကုန်သွားလိုက်မောဟိုက်မစုံရှိကြည်ဤဆိုတာထဲမှာပဲအကျုံးဝင်တယ်ရှာတယ်ရတယ်သုံးတယ်ကုံတယ်ပြီးရင်ရှားပြန်တယ်ဒီလိုနဲ့သူကမဆုံးနိုင်ဘူးသွားတာဟုတ်လားဒါကြောင့်ဝိရိဒတုခမျိုးဆိုတာကအဲ့ဒါလိုပင်မမှုနဲ့လည်းဆက်ဆက်တယ်ပြီးရင်ဗာနဲ့ဆက်ဆက်နေတယ်တော့ကပရိဒေဝတွေနဲ့လည်းဆက်ဆက်တယ်နော်ကာမယတ္တကာမချမ်းသာဒီဒုက္ခဝေဒနာတွေဆိုတာကမပြည့်စုံရင်ပျော်သွားတယ်လို့ပျက်စီးပြီဆိုရင်တော့ဘယ်လိုတော့နော်မြားမှန်ခံရတဲ့တမင်လိုလူ့လှိမ့်နေအောင်ကိုပူရတဲ့လောင်ရတဲ့လို့မြတ်စွာဘုရားအဲ့လိုဟောဟုတ်လားဒါကြောင့်ဘုံဘုံတို့ဝိရိဒတုခနဲ့တဏှိတုခသဘောလေးကိုနားလည်ဖို့လိုတယ်နော်ဒါမဲ့တတ္တဝါတွေဟာဒီတဏှိတုခအငိမ့်တဲ့အေးတဲ့ကိုမကြိုက်ဘူးအပူတဲ့အလောင်တဲ့လှုပ်ရှားတဲ့သဘောနော်ပြင်းပြတဲ့ပူလောင်တဲ့သဘောဒါတွေကိုပဲနော်ကြိုက်ကြတာဒီထဲမှာပဲပြောကြတာလို့လည်းမြတ်စွာဘုရားအတိလင်းဟောတယ်တတ္တဝါတွေဆိုတာပူလောင်မှုမှာပဲမငြိမ်းချမ်းမှုမှာပဲပျော်ကြတာမငြိမ်းချမ်းမှုမှာပဲသူတို့ဟာပျော်မှုကြတာတတ္တဝါတွေရဲ့စိတ်ဆိုတာဟုတ်လားဒါကြောင့်ငြိမ်းအေးမှုချမ်းသာအစစ်နိဗ္ဗာန်ကိုနားလည်အောင်လုပ်ဖို့နားလည်ခြင်းသိစိတ်ရှိဖို့နားလည်သွားဖို့ဆိုတာတော်တော်ကိုမလွယ်ဘူးလို့ဘုဖုံတို့နားလည်ကြမှာဟုတ်လားဒါကြောင့်မြတ်စွာဘုရားလက်ထက်ကရှင်သာရိပုတ္တရာကယဟန်တော်ကြီးရှင်းပါအော်ဒီနိဗ္ဗာန်ဟာချမ်းသာတယ်ဒီနိဗ္ဗာန်ဟာချမ်းသာတယ်နော်အဲ့လိုမျိုးခဏခဏရွတ်ဆိုတယ်ပေါ့အဲ့ဒီမှာရှင်ဥဒ္ဒရာကြီးကငါရှင်သာရိပုတ္တရာတဲ့နိဗ္ဗာန်မှာဝေဒနာခံစားမှုမရှိဘဲနဲ့ဘယ်လိုလုပ်ပြီးတော့ချမ်းသာတယ်လို့ပြောလို့ရမှာတော့ခံစားမှုဝေဒနာမရှိတဲ့နိဗ္ဗာန်မှာဘယ်လိုလုပ်ချမ်းသာတယ်လို့ပြောလို့ရမှာတော့အဲ့တော့ရှင်သာရိပုတ္တရာဘယ်လိုပြောတော့အဲ့ဒီခံစားမှုမရှိခြင်းဒီပင်လေချမ်းသာပဲလို့ပြောနိဗ္ဗာန်မှာခံစားမှုမရှိခြင်းဒီပင်လည်းချမ်းသာပဲလို့ပြောတယ်။အဲ့ဒါဆက်ပြီးတော့ရှင်သာရိပုတ္တရာရှင်းပြတယ်။တော်တော်ကောင်းတယ်အဲ့ဒီဥစ္စာလေးကဆိုရပါစို့တဲ့။ခုနပြောခဲ့တဲ့နှစ်သက်စရာမျက်နှိုးစရာကောင်းတဲ့အာယုံ6ပါးနဲ့ပြည့်စုံလို့နော်ဒီအာယုံ6ပါးနဲ့တွေ့ကြုံပြီးတော့စိတ်ထဲမှာချမ်းသာဒါဘုံဘုံတို့နားလေတဲ့ချမ်းသာပေါ့နော်။အဲ့ဒီပုဂ္ဂိုလ်ကတစ်ချိန်မှာဘာဝနာတရားအားထုတ်လို့ပထမဆံရတယ်ဆိုကြပါစို့။နော်ဝိတဝိသရာပိတိဒုက္ခဧကကတာဒီအာယုံလေးနဲ့ငြိမ်ပြီးတော့သူနိဝရဏကင်းပြီးတော့စိတ်ရဲ့ချမ်းသာခြင်းကိုသူရတယ်။အဲ့ဒီပထမဆံချမ်းသာရတဲ့ပုဂ္ဂိုလ်ကအဲ့ဒီပထမဆံချမ်းသာခံစားပြီးတော့မကြခင်မှာပဲဒီကာမဂုဏ်အာယုံနဲ့ပတ်သက်တဲ့ခုနတုန်းကအာယုံနဲ့ပတ်သက်တဲ့အတွေ့အကြံပေါ်လာရင်သူ့စိတ်ထဲမှာနာကျင်သွားတယ်။အဲ့လိုတောင်ပြောတယ်နော်။အဲ့တော့နာကျင်မှုသည်ဆင်းရဲပဲတဲ့။ဆက်ပြီးတော့သူကပြောတော့အဲ့ဒီပထမဆံရတဲ့ပုဂ္ဂိုလ်နောက်ဒုတိယဇန်ရသွားပြီဆက်ကြိုးစားလို့အဒုတိယဇန်ရသွားတဲ့အခါမှာသောသောကကြံစီမှုကာမဂုဏ်အာယုံမဟုတ်တော့ဘူးနော်ကြံစီမှုနဲ့ပတ်သက်တဲ့ချမ်းသာရလာပြီဆိုတွေ့သွားအဲ့ဒီကိုအတွေးရောက်သွားပြီဆိုရင်သူ့စိတ်ထဲမှာနာကျင်သွားပြန်တယ်ဟောချမ်းသာတဆင့်တက်သွားတာ哦သူကြံစီမှုမှမရှိတော့တာ哦အဲ့ဒါကြံစီမှုရှိလာရင်သူဘာဖြစ်သွားတော့ဆင်းရဲသွားအဲ့ဒုတိယဇန်ရတဲ့ပုဂ္ဂိုလ်ကတခါတတိယဇန်နော်ပီတိတွေဘာတွေမရှိတော့ဘူးချမ်းသာမှုတက်တက်နဲ့နေတော့တာအဲ့ဒီအချိန်မှာနော်ပီတိသဘောနှစ်တက်တဲ့သဘောနဲ့ဖြစ်လာပြီဆိုရင်ဟာနာကျင်သွားပြန်နေတဲ့စိတ်ကသဘောပေါက်လာမသိဘူးသူပြောနေတာပေါ့ဟုတ်လားခတတ္တိယဇန်နဲ့စတုထဇန်ရသွားပြီဆိုလိုတာကအထက်အထက်ချမ်းသာကိုရလေလေအောက်အောက်ချမ်းသာတွေကသူတို့အတွက်နာကျင်မှုဖြစ်သွားတာဖုံဖုံတို့ဒါတွေကနားလေဖို့အလွန်ကောင်းတယ်နော်သဘောပေါက်ရလားနော်အထက်အထက်ချမ်းသာကိုရလေလေသူအောင်ငကိုသူဖြတ်တန်းခဲ့တဲ့ချမ်းသာတွေဟာချမ်းသာမဟုတ်တော့ဘူးဖြစ်သွားတာအဲ့တော့နောက်ဆုံးမြတ်စွာဘုရားကတိရောဓသမပတ်နော်ဝင်စားနိုင်တဲ့အဆင့်ဆိုရင်သောတော်ကပြောခဲ့တဲ့ချမ်းသာမျိုးတွေဇန်ချမ်းသာမျိုးတွေကိုဆက်သူ့အတွက်ဘာဖြစ်သွားပြီတော့နာကျင်တယ်လို့ဖြစ်သွားတယ်အဲ့ဒါရှင်သာရိပုတ္တရာရှင်းပြတာဒါကြောင့်နိဗ္ဗာန်ဟာတကယ်တမ်းကအချမ်းသာဆုံးပဲလို့နော်ရှင်သာရိပုတ္တရာပြောတာသို့တော်လည်းပဲဖုံဖုံတို့ဟာဝိရိဒတုခလောက်ကိုပဲနားလည်ထားတာဖြစ်တဲ့အတွက်ကြောင့်ဒီတန်တိတုခသဘောဖြစ်တဲ့နိဗ္ဗာန်ကိုဖုံဖုံတို့မသိနိုင်ဘူးမမြင်နိုင်ဘူးအလွန်ခက်ခဲတယ်ပေါ့သိဖို့မြင်ဖို့ဒါနိဗ္ဗာန်ဟာမြင်ဖို့ခက်တယ်ဆိုတာနဲ့ပတ်သက်ပြီးတော့ပြောပြတာဟုတ်လားအဲ့တော့ဆက်ပြီးတော့ပြောကျင်တာကဘာတော့ဆိုတော့နိဗ္ဗာန်ဟာအကောင်းဆုံးချမ်းသာဖြစ်တယ်ဆိုတာကိုပြောကျင်တာ
ကိုမသိရတာမမြင်ရတာနားမလဲရတာ ਨੇ ဒါမကောင်းဘူးလို့လုပ်လို့မရဘူးလေဟုတ်လားတစ်ချိန်မှဒါသိအောင်ကြိုးစားမယ်ဆိုတဲ့စိတ်ကူးနဲ့ဘုံဘုံတို့ကအကောင်းဆုံးနိဗ္ဗာန်ချမ်းသာကိုရလို့တဲ့စိတ်နဲ့နဘဲစုံတောင်းစုံရတဲ့ကြိုးစားဖို့တော့လိုတာပေါ့ဟုတ်လားအဲ့တော့ဒီလိုကြိုးစားခြင်းစိတ်ပေါ့အောင်နိဗ္ဗာန်ဟာအကောင်းဆုံးချမ်းသာဖြစ်တယ်ဆိုတာလေးကိုဘုံဘုံတို့ဆက်ပြီးတော့မှတ်သားကြည့်ပါနော်တောင်ရစွာဘုရားရဲ့ဒေသနာထောက်ထားတဲ့ပြောမယ်ဆိုရင်နိဗ္ဗာန်ံပရမတ်ဒုက္ခံနိဗ္ဗာန်ဟာအကောင်းဆုံးချမ်းသာလို့အတီလင်းဟောတာပဲနိဗ္ဗာန်ံပရမတ်ဒုက္ခံဟုတ်လားပြီးတော့ဘယ်လိုဟောသေးတော့နတ္ထိတန္တိပရံဒုက္ခံနိဗ္ဗာန်လောက်နိဗ္ဗာန်လောက်ချမ်းသာတဲ့ချမ်းသာမရှိဘူးလို့ဒီလိုလဲဟောဟုတ်လားအဲ့လိုဆိုလို့ရှိရင်ဒီနိဗ္ဗာန်ကဘယ်လောက်ချမ်းသာတာတော့နိဗ္ဗာန်ရဲ့ချမ်းသာပုံကိုဘုံဘုံတို့ဘယ်လိုသိနိုင်မှာတော့သတ္တဝါဘဝနဲ့နိဗ္ဗာန်ကျမ်းစာအုပ်ကိုရေးသားတော်မူတဲ့ဆရာကသူဟာနိဗ္ဗာန်ချမ်းသာကိုဘယ်လောက်ချမ်းသာတယ်ဆိုတာကိုသိခြင်းဘဝဒုက္ခကဘယ်လောက်ဆင်းရဲတယ်ဆိုတာကိုမြင်အောင်လုပ်တဲ့ဘဝဒုက္ခနဲ့နိဗ္ဗာန်ချမ်းသာကိုချိန်ဆက်ကြည့်ရမယ်တဲ့မသူရှင်းပြတာလေဘုံဘဝတော်တော်သဘောကျဘဝဒုက္ခကတစ်ဆယ်သားဆိုလို့ရှိရင်နိဗ္ဗာန်ချမ်းသာဟာလည်းတစ်ဆယ်သားပဲတဲ့ဘဝနဲ့နိဗ္ဗာန်ဟာဖြောင်းဖြောင်းဆန့်ကျင်တယ်ပေါ့နော်နိဗ္ဗာန်မှာဘဝမရှိဘူးပေါ့နော်ဘဝဒုက္ခကတပိဋ္တာဆိုရင်နိဗ္ဗာန်ချမ်းသာဟာတပိဋ္တာပဲ။ဟောတော့ဘဝဒုက္ခဆင်းရဲရည်တပိဋ္တာကိုသူကစွန့်လိုက်တဲ့သဘောပေါ့။အကယ်၍ဘဝဒုက္ခသည်အသင်္ချေအနန္တမဆုံးနိုင်အောင်ကိုများတယ်ဆိုရင်နိဗ္ဗာန်ချမ်းသာဟာလည်းပဲအသင်္ချေအနန္တမဆုံးနိုင်အောင်ကြီးတယ်လို့ပဲပြောရမယ်။စဉ်းစားကြည့်နော်။စကြဝဠာအပေပုံတွေကိုဘုံဘုံတို့စဉ်းစားကြည့်လိုက်။အလွန်ကြီးမားတဲ့ဒုက္ခတွေ။နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရပြီဆိုရင်အဲ့ဒီအပေဒုက္ခတွေမရှိတော့ဘူး။အပေဒုက္ခကိုကြည့်လိုက်တာနဲ့အပေဒုက္ခနဲ့ရှင်လိုက်မယ်ဆိုရင်နိဗ္ဗာန်ချမ်းသာရဲ့ကြီးကျယ်ပုံဟာမဖြစ်လာတော့ထင်ရှားသွားတယ်ဟုတ်လားအပေဒုက္ခကြီးတာကိုကြီးတာကိုမြင်ရင်မြင်တဲ့လောက်အော်ဒီဒုက္ခတွေကလွတ်သွားတာဟောအခုဘုံဘုံတို့ကအပေဒုက္ခလို့ဟောတာဒုက္ခလို့မြင်ဖို့လွဲနေတာကိုအခုရနေတဲ့လူဘဝကိုဒုက္ခလို့မြင်ဖို့အလွန်ခက်နေတယ်နတ်ဘဝပြမဘဝကျတော့ဒုက္ခလို့မြင်ဖို့မပြောနဲ့ချမ်းသာတယ်လို့ထင်ပြီးတော့ရကိုရခြင်းတယ်ဟုတ်တယ်မဟုတ်လားအဲ့တော့ဘဝကိုဒုက္ခလို့မမြင်ဘူးဆိုရင်နိဗ္ဗာန်ကိုချမ်းသာတယ်လို့ဆိုတာမမြင်နိုင်ဘူးဘဝကိုဒုက္ခလို့မြင်မှဒီဘောဒီဒုက္ခကလွတ်တဲ့အရာဟာဘလောက်ကောင်းမလဲဆိုတာကိုသိနိုင်တာဟုတ်လားအနာရောဂါတစ်ခုဖြစ်တယ်နော်ဟိုတနေ့ကလည်းပြောရတယ်နော်အဲ့ဒီအနာရောဂါပျောက်သွားတာဟာဘလောက်ကောင်းတယ်လဲဆိုတာကိုဘုမုံတို့ဗာနဲ့ရှင်ပြီးတော့သိမလို့အဲ့ဒီအနာရောဂါဖြစ်နေတဲ့အခိုက်တည်းမှာဘလောက်ခံရခက်တယ်လဲဆိုတာနဲ့ရှင်းကြည့်ဟုတ်လားသူအခံရခက်တဲ့လောက်သူပျောက်သွားရင်ချမ်းသာသွားတာပဲတချို့ဝေဒနာတွေဆိုရင်အမလေးမျက်ရည်ကျပြီးတော့ငိုရလောက်အောင်ဖြစ်တယ်အဲ့ဒါတခါတည်းယူပြစ်တယ်လို့မြန်ပျောက်သွားမယ်ဆိုရင်တော်တော်ကိုပျော်စရာကောင်းမယ်ဆိုတဲ့အနေအထားရောက်သွားတာပဲသောသောဒုက္ခကြီးမရှိတော့